ဟေလုယားအွန်လိုင်းကညီကိုမောင်နှမများနှုတ်ဝတ်တော်ခိုင်းဖို့ဘုရားသခင်ပြင်ဆင်ပေးတဲ့အတွက်ထူးပဲဘုရားခင်ရဲ့ကျေးဇူးတော်ချီးမွမ်း네ဘဝအတ္တတားတွေမှာလူတန်းစားနှစ်မျိုးနှစ်စားအဲ့ဒီအကြောင်းလေးကိုကျွန်တော်ဝေငှငှကျင်တယ်ခဏလေးဆူတောင်းရမြင့်တော်ရှင်ဘုရားကိုယ်တော်ကိုယေရှုတင်တယ်နှုတ်ဝတ်တော်ကိုဖွင့်ပြပါအယောက်တိုင်းရဲ့တတ်တာတွေမှာတီဆောက်ခြင်းအကြောင်းရှိစေပါမိမိအတ္တတားတွေမှာဘုရားသခင်ဘလို့အကျံစီရှိတယ်လဲဆိုတာပိုင်းခြားနားလည်တတ်တော်သူများဖြစ်ပါစေယေရှုတင်နေပါ တခရင်ယေရှုနာမနဲ့ယိုတေဇာဆုတောင်း၍အနံပါတဲ့ဖခင်။အာမင်။အာမင်။ဟာလေလုယာ။ဒီနေ့ကျွန်တော်နေနဲ့နှုတ်ဝဲတော်နဲ့အာဖေးခြင်းနဲ့အဲ့ဒါပါလေ။အမြတ်တော်ခံရオーနဲ့ဂယုနာခံရオー။အိုနအိုเจ้าဝေင့။ယောမောဩရဇာခန်းကြီးကိုငွေ20နှစ်ကိုကျွန်တော်အရင်ဖတ်ပါမယ်။ဖခင်သခင်သည်မိမိအမြတ်တော်ကိုပြ၍ ဒါ గొ တာကိုထင်ရှားစေခြင်းကအလိုတော်ရှိရက်ပြည့်စည်ခြင်းအဖို့ပြည့်စင်သောအမြတ်တော်ခံရာအိုးများတို့ကိုအလုံးစွီးခံခြင်းခံတည်နှင့်တီးခံတော်မူသည်မှန်လျင်အဘယ်ပြောပွေရှိအပ် नी တချို့အိုးတွေရှိပါတယ်ကျမ်းစာကဘာပြောလဲအမြတ်တော်ခံရာအိုးဖယားတိုင်အမြတ်တော်ခံဖို့ဖြစ်နေတာတချို့တွေက แกเยาะบุคคลมาพยาธิกินก็ซียินจีน้มาไม่ตวาสีจีนูดาบิเมะตะชั่วหลูรี่กะพยาแนโกะมะตั่หมชินจีนาพยาโกะมะย้วเฉิดาตูรุกะพยาโกะซั่นจีนาอะรี่ร่อตูรุตั่วบะผิดตวาลัยตูรุบวะตะคูลงฮาอเม็ดดอคายาโอออผิดตวาดาบ่อพยาฆะตูรุกะอเม็ดดอคายาโออออผิดเนพยาฆะส่งเผ็ดดาดาหมอบูหนอตูรุเยส่งเผ็ดฉะจ่างตูรุกะอเม็ดดอคายาโอออผิดตวาดา ဖုရားကလည်းအဲ့ဒီလူရဲ့ဘဝမစခင်ကလေးကအဲ့ဒီလူရဲ့ဘဝအဆုံးသတ်ကြုံမြင်နေဖရားဖြစ်တယ်။တိုးတော့ဖုရားကစက်ရုပ်လိုမ φαν စင်းတဲ့အတွဲကြောင့်သူ့ကိုစက်ရုပ်တစ်ခုလိုမထိန်ချုပ်ဘူး။လူကိုလွတ်လပ်စွာဆုံးဖြတ်ခွင့်ပေးထားတယ်။အဲ့ဒီလူဟာဖုရားကိုစံကျင်တဲ့ဖုရားကိုမယွေးချေတဲ့အတွဲကြောင့်သူ့ဘဝဘာဖြစ်သွားလဲ။အမြတ်တော်ခံရလို့ဖြစ်တယ်။နောက်တစ်ပိုက်ကိုဖတ်မယ်။ယောမအခန်းကြီးကိုအငွေ20နဲ့3 ชี้เมี่ยวจีนอพุปินศีรหมูនិតโตกายุณาคันยาโอเมียติหูโดกายุณาคันยาโอဆိုราแลသိသေးတယ်เนาะတချို့လူတွေကဖယားဂျန်စီတဲမှာကိုကกายุณาคันยาโอဖယားက"သူတို့ကိုလဲဆက်ရုပ်လို့မပြန်စင်းပါဘူး" Forever ဘာလုံးလဲဆိုရေးချွဲခင်းပေးထားပါတယ်သူတို့ကြိုက်တာဆုံးပြတ်လို့ရတယ်ဒါပေမဲ့ဖယားက"သူတို့ဘုရားမစခင်နေကအဆုံးထိတည်တယ်လေ"သူတို့ကဖယားကိုရွေးချဲမယ် ဖះရပါမှာယက်တီမဲ့ဘလိုပဲစုံစမ်းချင်းလာလာဘလိုပဲအနောက်ဆက်လာလာဘလိုပဲပြေသနာလာလာဖះရကိုလက်မလွတ်ဘူးဖះရကိုပဲဖတ်တွယ်ထားမယ်ဖះရသိတယ်အဲ့ဒီလူတွေအတွက်တော့ဘာအိုးလဲဂယုနာခဏ်ယာအိုးပေါ့ဟုတ်လားဒါကြောင့်လူမှာနှမျိုးရှိတယ်တချို့လူတွေအတွက်တော့စိတ်မကောင်းဘူးအမျက်တော်ခဏ်ယာအိုးဖြစ်တယ်ဒါမဲ့ဒီထဲမှာရှိတဲ့မိဘကြီးကိုမောင်မောင်မားသင်သည်ဂယုနာခဏ်ယာအိုးဖြစ်ဖို့ဒီနေ့ကျွန်တော်ဝင်ငါးနေတာဖြစ် အေးမန်ကြည်အောင်စန်းစာထဲမှာဘယ်သူဟာအမျက်တော်ခံရအိုးဖြစ်သွားသလဲဒါနဲ့ပတ်သက်ပြီးရှမကုအခန်းကြီး24အပိုင်းငယ်27ကိုကျွန်တော်ဖတ်ခြင်းចန်းစာလာသည့်အတိုင်းလူသားသည်တွားရမည်တိုးတော်လေလူသားကိုအနှံ့သောသူသည်အမင်္ဂလာရှိ၏သို့သူသည်ဖွာမြင်ခြင်းကိုမခံရလျင်အနေတာ၍ကောင်းသည်ဟုမိတ်တော်မူ၏ เยชูคริสต์တော်ကအလိုက်မှာတည်ရမှာပါတရက်တော်ယေရှုခရစ်တော်ကိုလူတွေကဖမ်းမဲ့ကာလိမ်ဘောဆွဲတိမဲ့အတိတ် तम ဒါကတော့ဖျာသခင်ရဲ့ plan အစီအစဉ်နဲ့မှာရှိပြီးသားပါဒါမဲ့အိုက်ထဲမှာခရစ်တော်ကိုဖမ်းတဲ့နေရာရောင်းစားတဲ့နေရာကာလိမ်တည်ပြီးသတ်တဲ့နေရာမှာပင်နဲ့ကျွန်တော်မပါဖို့တော့သိရဲ့ကြီးတာဘို့ဒါကတော့ကျွန်တော်တို့စုံပြေးရမယ်လေဒါမဲ့စိတ်မကောင်းစရာยูดาสကတော့ကအိုက်ထဲမှာသွားပါဝင်ပတ်သက်နေတယ် ဖះရကသူ့ကိုအဲ့မှာပာဝင်ဖို च च ့ phantsina မဟုတ်ဘူးနော <S 2> <S 2> ်သူ့ရဲ့နှလုံးသားရဲ့ဆုံးဖြတ်ချက်ဖြစ်တယ်ဖះမသိဘူးလားသိပါတယ်ဖះဘု తు ကမှအာရမမလုပ်ဘူးအတင်းမလုပ်ပါဘူးကိုကကိုရွေးချယ်ပါ Judah ကတော့ကအဲ့ထက်မှာသွားပါနေတယ်အဲ့တော့ Judah ကတော့လိုလူမျိုးတွေကတော့ဖះဘာပြောလဲနှုတ်ကတော့ကဒီလိုလာတယ်လူသားကသွားရမှာပါတဲ့ဒါပေမဲ့လူသားကိုအာဏာနဲ့သူကမရှိလေ อ่าเมงลาရှိတာဗောအဲ့လိုလူကမမွေးရင်ပိုကောင်းနေတဲ့ဘယ်သူ့အတွက်ပြောတာလဲအဲ့ဒီยูดาสကတော့အတွက်ပြောတာပါသူ့အတွက်မကောင်းဘူးဖယားအတွက်ကတော့ဘာမှမဖြစ်ဘူးဖယားကသူ့အကျံစီနဲ့သူလာတာသူ့အကျံစီနဲ့သူဖြစ်သွားလိမ့်မယ်ဒါပေမဲ့အိုက် theme အဲထဲမှာသင်ကအမင်္ဂလာຢູ່တဲ့နေရာမှာမပါဖို့လိုတာဗောยูดาสကတော့အတွက်တော့ဘာလဲအမင်္ဂလာမမွေးရင်ပိုကောင်းနေတဲ့အခုကြည့်ยูดาสကတော့ဘာဖြစ်သွားပြီလဲ ကယုနာခိုင်ရအိုလာအမျက်တော်ခိုင်ရအိုလာအမျက်တော်ခိုင်ရအိုးဘောယုဒက်ကာတော့ရဲ့အသက်တားသိုးသွားပြီနောက်ဆုံးယေရှုကိုရအောင်စားတယ်အဲ့ဒီပတ်ဆံသူ့လည်းမတုံဘူးနောက်ဆုံးလှပြေးချပလိုက်တယ်ပြီးတော့သူ့ကိုယ်သူဗာဖြစ်လဲကြိုးတက်ပြီးသေသွားတယ်ဘုံတော်မထင်ရှားဘူးဘာကြောင့်ယုဒက်ကာတော့ဟာအမျက်တော်ခိုင်ရအိုးဖြစ်လဲဖခင်ရာကိုမယွေးချေဘူးဖခင်ကမှပြက်ပြက်တတမရက်တည်ဘူး ဒါကြောင့်လို့သူရဲ့အသက်ရှင်ခြင်းနဲ့သူရဲ့အပြေအာဘာဖြစ်လဲအမြတ်တော်ခံရအိုးဖြစ်သွားတယ်။ဒီနေ့ online ကခေါအာယူနေတဲ့မိဘကြီးကိုမောင်မောင်မင်းကျွန်တော်တို့ရဲ့အခြေအနေဟာအနိုင်အမြင့်အမျိုးမျိုးပြောင်းလဲနေပဲဘယ်လိုအခြေအနေရောက်ဖခင်ကပဲရွေးချယ်ပါဖခင်ကိုစန့်ကျင်တဲ့အထဲမှာမပါပါနဲ့အဲ့ဘက်ကိုပါသွားရင်ဘာအိုးဖြစ်မလဲအမြတ်တော်ခံရအိုးဖြစ်သွားလိမ့်မယ်ဒါလေးကိုသတိပေးခြင်းကယုနာခံရအိုးเจ้าအနေငယ်ဝေငှခြင်းကဘာဦးကျားခန်းကြီး6အပိုင်းငယ်73နဲ့74ကိုကျွန်တော်ဖတ်ခြင်း โธ่คะพญาตะกินดิหนอเออาไมดรมูลีกาตัตตวะอปางโตอิอะซงดิงาแมหมောက်တွင်ပေါ်လာပြီသူတို့ကြောက်မြေကြီး၏အတ္တမမူနှင့်ပြေဆောင်လည်ဤအကဲစစ်စစ်မြေကြီးနေတကွာသူတို့ကိုငှာဖျက်စီးမိဂောဘရတိတားဖြင့်သင်းမောကိုကိုဖုတ်တီလှုပ်လောကျွန်တော်သိကြိုက်တဲ့ဇကလုံးရှိတယ်ဂောဘရတိတားဖြင့်သင်းမောကိုအရေးကြီးတဲ့နေရာရောက်၏ဘု दू တွေ့လောက်အောင်မှာလေ ကိုဘိုတီလောက်တော့ဖះရွတ်လောက်ခိုင်းတာမဟုတ်ဘူးဘု து ွတ်ကို့ွဲ့ဖះနောဤကိုစကားပြောတယ်နောဤတကဘာလုံးကပျက်စီးကုန်ပြီြျေကြီးကညစ်ညူးသွားပြီငါရှိမှာြျေကြီးကပုတ်ဆက်နေပြီတော်တော့ငါရေလွှမ်းမိုးတော့မယ်ဒီရေလွှမ်းမိုးနေတယ်မှာလူတွေတွေကောင်းလိုက်မယ်နောအေးအင်းမော့싸့ပါဘလို့싸့မလဲ싸့ရမယ်ပုံစံ싸့ရမယ်အရွယ်အစား싸့ရမယ်အထက်အလုံးဖះကနောဤကိုပြောပြတယ် นอเอกพะยาပြောတဲ့အတိုင်းမှားထားတော်မူသည့်အတိုင်းနောဧပြုလေ၏ဖျာပြောတဲ့အတိုင်းသင်မော့ဆောက်တကယ်ရန်ဆိုရင်အဲ့ဒီခေတ်ကဘာဖြစ်လဲမိုးတော်တက္ခာမမရောဘူးတဲ့ခေတ်ພັນစင်းချင်းကလေးကတက္ခာမမိုးမရောဘူးသေးဘူးနောဧခေတိယအဲ့ဒီချိန်မှာဖျာပြောတယ်ရေကြီးမယ်မိုးရွာမယ်ဖြစ်နိုင်လားမလွယ်ဘူးလေဖြစ်ဖို့ကယုံဖို့လည်းမလွယ်ဘူးအာဘလိုပဲမယုံနိုင်ပါစေ ผัวပြောให้ work on the body ดูไอ้หลูตั้วบ่แลกะยุนาคันยาโอเบะอกูน้ออิ work กันเน่ไอ้ขี่ไอ้ฉิ่งนองกะเบยหลูดิตื้อโหย่มบ่ล่ะเบยโหย่มละมิโหย่นได้มุละหมักันได้มุตื้อตินมอซอกเต้ค่ำมาตูเมียตั้วตอยีเสียผี่แลผิดมาบ่ปาดิผิดเน่บาสิผัวပြောยังပြောได้ได่ได่หลุดดิอะห่าเย้จี้ดิ ဒီနေ့ပအဝင်းကြီးကတင့်ကို봐ပြောလဲအေးမကြည့်ဘူးဖះပါပြောလဲအဲ့ဒါကိုယုံပြီးလုပ်အဲ့ဒါဂယုနာခံရအုံးလူကိုမကြောက်နဲ့လူတွေပြောမှလူတွေညင်းပေမှလူတွေသိခါချမှမကြောက်နဲ့ဖះကိုကြောက်ဖះပြောတဲ့အတိုင်းလုပ်ဖြစ်နိုင်တာမဖြစ်နိုင်တာကျွန်တော်တို့အလုံးမို့ဘုရားပြောတဲ့စကားအဲ့ပေါ်မှာဝန်ခံပြီးသွားအဲ့လိုလူတွေ봐အုံးဂယုနာခံရအုံးချက်ချင်းတော့မသိဘူးเนาะအချိန်တိုင်ရင်ပေါ်လာလိမ့်မယ်အဲ့ဒီချိန်တော့ကလေ မောတာမရောဘူးだเนาะဖျားသခင်ကဘယ်လိုလောက်ထားတယ်ထင်လေကဘာဥစ္စာခန်းကြီးခုနှစ်အပိုက်ငယ်၁၁ကျွန်တော်ဖတ်ပြန້ອຍအသက်600စေတော့နှင့်ဒုတိယလ18ရက်နေ့တွင်ကြီးစွာသောနတ်နေရရေပောက်ရေတွင်တို့ဤအစိတရှိသမျှကိုပယ်ရှင်း၍မိုးကောင်းကင်ပြွန်ဝများကိုဖွင့်တပြေမိုးကလေအပေါ်ကပဲရွာတာမဟုတ်ဘူးတိရ เยกะလေเมีย <esta> จ <ata> <m> ี้ออกมาอเอาจ้ายเบะปยนต์นี่ชิดเมียจี้ออกมาไอ้ปยนต์โกพญาติกิงะป่ายทาลุดีมาเนนายนาออกกะเยปยนต์ปอกติพ่นไลลุอะรอปิยอมเนเนกบาวียะคณะเลยเยหลวนตวามาดีจ้าป่ายมาตุละกองเก็งกะเยโกเมียจี้เเละกะเยปยนต์ปอกติโกพยาซีต่าทาอะไรเดโอบะพ่นปไลดะอะรอเยบเนเนยะลาเลยอปออะเลยลาเดออกกะเลยลาเดเย่60 ရေလွမ်းသွားတာဟာ नोई နဲ့မိသားစုကြိဖယားကြီးကတင်းမော်တွေကိုထဲ့တဲ့ပြီးလဲပြီးတော့တင်းမော်တကာကိုပိတ်ပလိုက်တယ်ဖယားကအပြင်းကလူတွေလေရေလွမ်းမောတာအချိကျတဲ့ရာဘလောက်သေးတယ်ကဘာဦးကျခွနဲ့အပိုင်ရဲ့20နဲ့1ကိုကျွန်တော်ဖတ်ပါမယ်မျိုးပေါ်မှာလှောက်ရှားတတ်သောတရိษ္ဆာမျိုးတိဟုသောငှက်သားရီ ตาเยမြေပေါ်မှာတွားသက်တော့တိရိစ္ဆာအပေါင်းတို့နှိလူအပေါင်းတို့သည်တေကြကုန်ဤတင်းမော်တဲ့မဝင်တဲ့လူတွေတိရိစ္ဆာတွေအလုံးသေးတယ်ကျမ်းစာမှာကြည့်အကုံသေးတယ်နောအေးနဲ့မိသားစု6ယောက်လွတ်တယ်ဒါဆိုရင်အဲ့ဒီနောအေးနဲ့မိသားစု6ယောက်ကဘာလဲဂယုနာခင်ရအိုးပေါမဟုတ်လား เตมอซ่าซอดได้เฉยมากูก็หลุนแซ่สูตะคาตะเล่เล่กูเว้หมานี่ดะหลูหลูตูรุเว้หมานี่ดะหลูหลูโลกะจีก็เล่เจนเราพะยาเนี่ยอะตัชินเนี่ยหลูฤโกหมานี่ตะยาวๆสวซวยตะเด๋เนาะไส้ดะมะจาเน้ติ้นหลุนแหนดาอะเย้มะจีบุติ้นโกบะดูมาละมะคายเน้อะเย้มะจีบุพะยาซะกาโกซวยกายพะยาบะมายัดติตะยัดจะอะภีปอลาเม้ ဂယုနာခံရအူလားအမြတ်တော်ခံရအူလားမကြဘူးဖြစ်ွတ်တယ်တင်မော်တဲ့မဝင်တဲ့လူတွေတွေ့ဗာအိုအမြတ်တော်ခံရအူဖခင်နဲ့ဖခင်စကားပေါ်မှာယက်တည်တဲ့နှောင်းအင်းနဲ့မိသားစုတွေ့တော့ဗာအိုဂယုနာခံရအူအိုးပြေမရေကြီးလူတွေရသေးနှောင်းအင်းနဲ့မိသားစုတင်မော်ထဲမှာအေးစစ်စိပဲဖခင်ကဂယုနာကိုခံရတယ်မဟုတ်လားတင်မော်တကာကိုဖခင်ကပြေးလိုက်တာ အပြေမာလူတွေဘလောက်ဒုက္ခရောက်လဲ။ नॉ အေတော့မိသားစုကိုမြင်ခွင့်အောင်မပေးဘူး။မြင်ရင်ခံစားနေအောင်မေမြင်ခွင့်အောင်မပေးဘူးဖယားက။ជីပါ။ဒါကြောင့်ဒီနေ့ online ကခွန်အားယူနေတဲ့မိဘကြီးကိုမောင်ရမာမကြီးကျွန်တော်ပြောကြည့်နေ။ဂယုနာခံရအိုးဆိုတာဘာလဲ။ဖယားနဲ့ဖယားနောက်ကဘတော်ကိုရွေးချယ်အဲ့ဒီဘက်မှာပြက်ပြက်သားသားရက်တီအဲ့ဒါဂယုနာခံရအိုးပဲ။နောက်ကဘတော်နဲ့ဖယားကိုစန့်ကျင်တဲ့သူတွေကတော့ဘာအိုးအမြတ်တော့ခံရအိုး။ ဒါကြောင့်အခုခေအခြေအနေဟာတပြေးပြေးနောအိခိကကလို့ဖြစ်မယ်လို့မတ်သဲ25မှာရေးထားတယ်မဟုတ်လားမတ်သဲ25မှာရေးထားတဲ့အတိုင်းတပြေးပြေးပြည့်စုံနေပြီနောအိခိကစိုးသွွမ်းတာထက်တော်တချို့ပုံဆိုးနေပြီနောအိခိကအတိုက်ဖြစ်မယ်ဆိုရင်ဒီနေ့လေဂယုနာခင်ယားအိုနဲ့အမြတ်တော်ခင်ယားအိုနှစ်မျိုးရှိမယ်နော်ဒီနေ့နှုတ်ကတော့နားထောင်နေတဲ့မိဘကြီးကိုမောင်မောင်မင်းဖခင်ကသူတင်ရွေးချယ်မယ်ဆိုကျွန်တော်ပြောမယ်ဂယုနာခင်ယားအို အဲဒီလူကြီးအရနေကိုနဲတယ်နော်ဒါကြောင့်လူများစုပဲမလိုက်ပါနဲ့နှုတ်ခဘတော်ကိုပဲရွေးချယ်ပါအချိန်တန်ရင်တင်းသည်ဂယုနာခံရအိုလာအမြတ်တော်ခံရအိုလာဆိုတော့ပေါ်လာလိမ့်မယ်တင်းရဲ့တတ်တာမှာဘာတွေချွတ်တဲ့နေလဲဘာတွေခက်ခဲနေတယ်ဘာတွေဝန်းနေစရာကျုံနေလဲအရေးမကြည့်ဘူးအရေးကြီးတာနှုတ်ခဘတော်ဘက်မှာရက်တီပါနှုတ်ခဘတော်ကိုရွေးချယ်ပါအချိန်တန်ရင်တင်းသည်ဂယုနာခံရအိုဖြစ်ကြောင်းတတ်သိနေတယ်ကွာမြင်ရမယ်ခံစားရမယ် ဖခင်ကိုချီးမွမ်းเสียရည်ပေါ်လာမှာဖြစ်တယ်အာမင်ဒါကြောင့်မို့နှုတ်ဘတ်တော်ကိုယွေးချေဖို့ခက်ခဲနေတဲ့လူတွေရှိရင်ကျွန်တော်နဲ့အတူဆုတောင်းရအောင်အချိန်ကသိမ်းမရှိတော့ဘူးဂယုနာခံရအိုးနဲ့အမြတ်တော်ခံရအိုးမကြခင်ကိုယ်ကိုယ်ပြားပြားပေါ်လာတော့မယ်အ мян ဆုံးဖခင်ဘက်ကယက်တည်လိုက်ပါဂယုနာခံရအိုးရဲ့တသက်တွေကိုတင်မြှင့်တွေ့ခံစားရမှာဖြစ်ပါအာမင်ဒါကြောင့်မို့အတ္တတာကိုဆက်ကက်ချင်ရင်ရှိတဲ့နေရာမှာမတ်တည့်ရပါကျွန်တော်နဲ့အတူဆုတောင်းရအောင် မြေတတော်ရှင်ဖခင်ကိုတော်ကိုယေရှုတင့်အဖာနာမတော်ဘုံကြည်ပါစေဖခင်ရှင်ကျွန်တော်ကိုနှုတ်ကပတ်တော် ਨੇ တတိပင်းနေသောကြောင့်ယေရှုတင့်နော်ရခက်ကလိုဖြစ်မယ်လို့ကိုတော်ပြောတဲ့အတိုင်းအခုကပြည့်စုံလာပါပြီဒါကြောင့်အဖာကျွန်တော်မဆအရောက်တိုင်းဒီဘလောခြေနေတွေပဲချုပ်နေပါစေဖခင်နဲ့နှုတ်ကပတ်တော်ကိုယွေးခြေတော်သူများဖြစ်ပါစေဖခင်ဘက်မှာယက်တည်တော်သူများဖြစ်ပါစေဖခင်နဲ့စန့်ကျင်တဲ့ဘက်မှာယွေးခြေပြီးယက်တည်တဲ့သူတွေမဖြစ်ရပါမြေเจ้า အမြတ်တော်ခံရအိုးရဲမှာကျွန်တော်တယောက်မှမပါပါမိကြောင်းဖခင်ကိုယွေ့ချဲ့တဲ့ဂယုနာခံရအိုးများဖြစ်ပါစေလက်တော်ရဲ့စကတ်တဲ့ဖတက္ကရာယေရှုနာမ၌ဆုတောင်းပြီးအနံပါတဲ့ဖခင်အာမင်အာမင်ဒီဝေဂလူကုန်နှုတ်ဆက်လိုက်ပါဂယုနာခံရအိုးဖြစ်ပါစေအာမင် God bless you